ليس لنا ليس لنا ليس
ဒါမြင်ကိစ္စလေးပါတိကေအတိညာနာသူများမှာဖျက်မှားလာကိုယ်အစိတ်မှာဖျက်မှားလာကိုယ်အစိတ်မှာဖျက်မှားလာဆရာကိုမိပြီးတော့ဟိုတိုင်းမှာသတိရဲ့အတိညာသူပါဖျက်မှားလာကိုမလုပ်ပါနဲ့အာဟုမိမလည်းမလုပ်ပါနဲ့အာဟုဖျက်ရတယ်အာဟုမှာညာကြီးအာဟုပြန်ဟုတ်မလားဟုတ်ပါဘူးဒါကြောင့်ဒီခုံးကြီးကနင်းနဲ့ဆရာကြီးရဲ့အဆုံးအမကိုနည်းနည်းတော့ရတယ် ဘယ်ရမလဲ။ဘာဟုတ်ဘူး။ဘုခွေကပစ္စည်းမဟုတ်ပါဘူး။ဘယ်ရမလဲ။ရုပ်ပစ္စည်းကဘာလို့ပစ္စည်း။ဘယ်ရမလဲ။ပြမ။ရွှေ။မွေ။ ကျောင်းသားမာနမြာမိမိခန္ဓာတိုက်တာဟိုအိမ်မဆိုးတမိအတုံးအဆောင်ပစ္စည်းတွေနဲ့ပါတို့ဘာသာရေးအရာဘောဘာသာမရှိတဲ့လူတွေရောသိတတ်ပြီးကိုယ်ွယ်ရရင်ရှိဘူးလားရှိပါရဲ့အဲ့ဒါလေးကပါတယ်ပါတယ်ကျောင်းသူတွေဘာလဲအဲ့ဒီကျောင်းသူတွေအမျိုးမျိုးလုပ်ပြီးမကိုယ်ပဲဘူးလားကိုယ်ပဲပါဗျာဘယ်လိုလုပ်ဘူး ပုံသဏ္ဍာန်မျိုးမျိုးဟုတ်ပါလားတေသာပဲဒီတေသာပဲကိုဒီမှာကြတာပါလေနဲ့ဒီမှာကြတာကိုဘယ်လိုမှာကြတာဘွဲတယ်ဟုတ်ကဲ့လားဒါရပါလေအတုံးဆောင်ပစ္စည်းကဲဒီတေသာကိုဒီနေ့ပုံသဏ္ဍာန်လေးထုတ်မယ်ဘယ်လိုလေးထုတ်မှာလဲကဲထုတ်ကြတာဟိုသားလေးကဘုရားကြီးမှာဟောဘုံဆရာလေးပေါ်တာကိုနာနာအောက်လေးနဲ့ဘုရားကြီးပေါ်တာဘယ်လိုတေသာကိုဟိုပုံသဏ္ဍာန်လေးတစ်ခုထုတ်ကြည့်လိုက်ကိုထုတ
စီယုတ်ခုယင်စီယုတ်ဖြစ်မယ်ဘာလို့ရလဲယုတ်ခုဟုတ်ကလားတူအောင်လို့ကိုယုတ်တွေကိုယုတ်ပစ္စည်းတွေကိုထူးထူးဆက်ပြီးလောက်တာလို့ဘာလို့ခေါ်လဲယုတ်ခုပစ္စည်းတဲ့ဟုတ်ကလားနောက်ဘယ်လိုပုံစံလေးပါလိမ့်မယ်ခရားပုံစံလေးပါပါလိမ့်ဟုတ်ကလားတဲ့အဲ့လိုပုံစံတာမျိုးမျိုးထူးပြီးကိုယ်ပဲသူတို့အားမဝမှာလားတဲ့အားမလို့ဒါကြောင့်မလို့ယုတ်ဝတ်တို့ပစ္စည်းတို့မှန်မြတ်သည်အားမရကိုယ်ပဲရမဟုတ်တန်ဖိုးရှိစွာအသုံးချတာပစ္စည်းတွေရမယ်ဘာလို့ကြားလားတန်ဖိုးရှိစွာအသုံးချကိုယ်ကအသုံးချပြီးတော့လုံးစိတ်ချအောင်ကြည့်ရဟုတ်ပြီလားအကိုယ်ပဲကပစ္စည်းဟုတ်ပါဘူးရှင်းစီအဘူးဘာလို့လဲတရားကပတော်မိမိကိုယ်နဲ့ကိုယ်တိုင်မှစွာသိထားတော့အတိညာမှလွယ်ပြီးတော့ပြန်လဲမြင်ပါကလူနဲ့မြတ်ပုဂ္ဂိုလ်တတ္တဝါတို့သည်နာတော်ကိုယ်ဝရသည်တိယာခြင်းနဲ့မှဒီတဲ့သက်ရှိတတ္တဝါတွေကမှကိုယ်ပဲရမဟုတ်ဘူးလေညာတဲ့မဲ့ယုတ်သူပစ္စည်းဆိုတော့မပြောတော့နဲ့ဟုတ်လားဒါကြောင့်လည်းမဲ့ယုတ်သူပစ္စည်းကြီးဒီတို့သူသက်ရှိလူသားတွေရဲ့ဘာပြရမှာလဲတန်ဖိုးရှိစွာအသုံးချတာရှိဖြစ်ရမယ်ဘာလို့ရှိဖြစ်ရမလဲကိုင်းပရိသတ်လူတွေသက်ရှိအပြင်းပါးကားဓာရီတွေပဲကြည့်လိုက်စမ်းပါဦးဒုပရိသတ်ကိုတရားလေးတည်အောင်ဟောတာကတဲ့တဲ့ယုတ်ဘုသူပစ္စည်းတန်သက်ရှိတာသက်ရှိပါဗျာရတ္တဝုဒ္ဒဉ္ဇဉ္ဇဉ္ဇတ္တပရိယေတိတာပေါ့ဆရာမရှိတရားမရှိဆရာရှိမှတရားပြီးတဲ့အဲ့ဒီအမှန်အမှန်တိတဲ့အတိဉာဏ်ပြအောင်ဆရာကြီးကမဟုတ်တာလဲပြောပြရတာပြောပြတဲ့ဆရာကြီးရဲ့ရတဲ့အတိဉာဏ်လာရင်တော့ဘာလို့ရမှာလဲကိုယ်ခွေရမယ်ဘာလို့ရမှာလဲကိုယ်ခွေရမယ်အားထားရမယ်ဒါကြောင့်ပြပတာခန္ဓာပြီးကိုယ်ခွေစရာဟုတ်ပါဘူးအာဒါရယာဟုတ်ပါဘူးတေယောင်းနဲ့တေယောင်းကိုပွေရာအာဒါရယာဖြင့်အဘုဘွယ်အာဒါမီမာမဆုလို့ဘယကကိုကိုတိုင်းကိုတိုင်းမှာဆိုတာတိတဲ့အခြေခံတဲ့ကိုပွေရာရှင်လို့ပေါ်ခဲ့တာမာမပါရှိတဲ့ကိုပွေရာရှင်ပါဒိုင်းဒီဘာသူအကြောင်းပြုပေါ်တယ်လို့ဆိုလို့ရှိရင်ပြိတ္တသူကြားလို့ပါပါဘယနဲ့တက်ကဓမ္မပတိကဣန္ဒိရေရရင်ကိုမယာကာဘာလိုပေါ်ဆိုရတယ်ယခန်းတော်လေးအရဲ့မေတော်ဟူအကြောင်းပြုဒီတကလားပြိတ္တကြီးအဲ့ဒီခေါ်ဒီမှာမိမိကိုယ်သာလင်အားပွဲအားဆစ်ဆိုတဲ့တရားကိုမယာကဟောခဲ့တာအဲ့ဒီကိုမယာကာဘာရဲ့မေတော်ကြီးယခန်းပေါင်းကိုမရောက်ခင်ယခန်းမိမအဖြစ်မရောက်ခင်တာမန်လူတွေရောက်အနေအားဖြင့်တာဝတိကြီး
every time I do my work, every time I do my work, just now I'm just happy. Just now I'm in the middle of the day. Just now I'm in the pool, like that. We have no other things. We have no other things. So we are not just now we go to like that. We are just now. We are not in the pool. We are not in the pool. We are just now. We are just now. มาไล่นี่ล่ะไล่ก็ได้ไล่ว่าเลยปาลุกว่าแหละไล่ว่าล่ะโอ้ล่ะไอ้หนูไล่ว่าเลยตีจาบอกกามนติโพยังงากรรมบอกอย่างนั้นแหละเนี่ยญาณญาณมีปัญญาชี้ชันน่ะกามตัณฑ์เนี่ยญาณชี้ญาณมีตะกาละตะวะเลยกูปวามีกามตัณฑ์เนี่ยอัตถุญาณน่ะอาโลเนี่ยมีบากูคามีนั่นน่ะเพียงนี้แหละปริกุมายะตะตะวะนี่ เมื่อเราคิดได้เป็นกุณีมาล่ะนอกจากไล่ได้นี่ป้องมาเสียจนจ้านี่ဟုတ်ล่ะဒီป้องတော့จ้าดาเมอันนี้เนี่ยเป็นป้องมาเสียจ้านี่ดาบิเป็นวิคิเนี่ยสึกจักอ่ะตาโหงเงินเงินนี่เนี่ยตุตาอเงินนี่ตัวตุสิเนี่ยมาบาเนี่ยวิคิเนี่ยติดตาบรรลุเนี่ยติดตาเอริเนี่ยญาณเนี่ยนอกจากนี้ไปแล้วมาปาปาล่ะเลย ไอ้ดูเราเนี่ยด้วยไอ้เนี่ยขาจะตัวมันเสีย
新的新的啦，新的啦，别忙了，别忙了啦，现在的现现出的，好啦，赶紧去，我家把路搞出来了呀，现在是叫人叫，那新的啦，新的啦，新的啦，哎，那把路都新的啦嘞，大爷婆嘛，那对着你。
ဆင်းရဲမလားဆင်းရဲလားဝတ္တရားရှိပြီတော့ဘာလို့ကိုရအောင်ပါလဲလုပ်ပြီအောင်လုပ်ကိုရအောင်ပါလေအများတို့လည်းပြောတာလေဝတ္တရားရှိသေးတာကိုသူ့ယူထားပြီးပြီးတော့သူ့ဝေထားပြီးပြီးတော့လေမပြောလားပြောလားအဲ့ဒါဘာလို့လုပ်ရလဲဘာလို့လုပ်ရလဲကိလေသာဝအခြေခံပြီးကာယကံနဲ့ဝစီကံနဲ့မိမိကနှလုံးသွင်းပြီးတော့ရှင်းလောက်အောင်နှလုံးသွင်းတော့ရှင်းသိသိပြီးအဲ့ဒီရှင်းရှင်းလေးကကိလေသာကိုကိလေသာဝကြောင့်တုံ့တယ်ပြောရတာကဝစီကံဟုတ်လားကာယနဲ့ပြောရတာကာယကံအဲ့ဒါလေးကကာမဝကိုခေါ်တယ်ပင်ပင်ပန်းပန်းစိတ်ကြီးခံစားပြီးတော့ပြုတ်ပြီးပြီးလုတ်ပြီးနေထိုင်ရရတာကဝိပါကဟောဒီမှာကုမယကာဘာရဲ့မေတော်ကသားရဲ့အပေါ်မှာကိုအောင်းမိတ္တတာပြီးနှလုံးသွင်းရှင်းအောင်ပုံသင်တာကကိလေသာရောသားရဲ့လိုပါဇက်ကပေါ်လက်ကနေသင်္ကန်းတော်လိုက်ရှင်းရတာကကာမဟောသားကတကောင်ကျင်းအတွက်သူခေါဏာကတော်ရင်သားများတာနေပြီးတော့ဒီနဲ့တော့သွေးကနေဖြူဝင်းတော်တို့ရဲ့ဖြစ်ကြောင်းလည်းပြီးသင်္ကန်းဆောင်နေသင်္ကန်းမို့လို့ဤဆွဲပြီးသားရပေါင်းတဲ့ရှင်းအရှင်းနဲ့ဘွယ်အကျိုးနဲ့ခံစားရတာကဝိပါကဟောမြင်လားမြင်ပါဗျာဒါမီကုမယကတော်ရဲ့ပင်တော်ကြီးဘာသုံးမနဲ့နေရလဲဘုသုံးမနဲ့နေရဘုသုံးမနဲ့နေရလဲအိုနာနေကိုပြောတာမဟုတ်ဘူးနော်မှန်ပါဗျာစိတ်ကြောင့်ရှင်းပေါ်လာတယ်ဒါရင်ကဝစီကမနောကကံသုံးပါလုံးပြုတ်ပြီးခံစားနေရတာဒီကိုကိလေသာဝကာမဝဥပါကဝကိုပြောတာအဲ့ဒီဘုသုံးမကတော့ရအောင်ဘာလို့ပြောလဲနိဗ္ဗာန်နိဗ္ဗာန်သောမှာဖြစ်နေရင်တော့သေမကဝဋ္ဏဒုက္ခဘုံသောမှာဖြစ်ဖြစ်တည်းများဒုက္ခသစ္စာဟုတ်ကဲ့လားအဲ့ဒီဘုံသောမှာနဲ့ခံစားနေရရင်မရှင်းသာဆင်းရဲသေပါဘူးဒိုင်းဒုပရိနဆင်းသာကြည့်လိုက်ကြသူလေအတိတ်ကသားနဲ့သမီးနဲ့ပြီးနေပြီးနေခေမွန်းနဲ့သမီးနဲ့ကြီးနဲ့အဖိုးနဲ့ပေါင်းတဲ့ဓမ္မနဲ့အတူတည်းခရတာဥမာယကာလဝမေတော်လို့ဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါဗျာအဲ့ဒီလိုနာဖြစ်ခဲ့တဲ့ပုံစံမျိုးတွေယခုတရားနာနေတဲ့အချိန်မှာအဲ့ဒီဘုဒ္ဓရှိသလားရှိပါဗျာရှင်းလောက်အောင်လုံးသွင်းတဲ့ကိလေသာရောရှိပါဘူးဘုလောက်အောင်လုံးသွင်းရမယ်ကိလေသာရောကာယကံနဲ့ပြောရမယ်ကိုဝစီကံနဲ့ပြောရမယ်ကာမရောကြည့်လားကြည့်ပါလားကာယကံဝစီကံနဲ့ပြောရမယ်အဲ့ဒီကိလေသာဘောလည်းလုံးနေတဲ့ကာမဘောလည်းလုံးနေပါဒါမျိုးကိလေသာဘောကာမဘောဘောသုံးပါးနေတဲ့ကောဝဏ္ဏပါးနေတဲ့ကောခံစားရမယ်မကင်းရရှိရှိကြောက်ကြောက်တာနဲ့မြည်ရလေဝိပါကဟုတ်လေဒါဖြင့်ကိုသုံးပါးကမလုပ်ဘူးလားလောက်သလားဒါဖြင့်ကိုသုံးပါးကလွတ်တဲ့အခြေမိမိရဲ့ကာယကံဝစီကံမနောကံလို့ပြောဆိုတာကံသုံးပါးကိုကြည့်လိုက်နားပါကာယကံဝါစကံမနောကံမိရောဤဖုတ္တိကာယကံကာယကံလို့ပြောဆိုရရင်ကြည့်ရတဲ့ဒီကိုလည်းကြည့်လိုက်အဲ့လိုလုပ်တာမရှိပါဘူးမရှိဝါစကံဝါစနဲ့ဆဲဆိုပြီးတော့နေရတာလေမရှိပါဗျာမရှိတဲ့အခါကျတော့အဲ့ဒီကာယကံနဲ့ဝစီကံလေးလည်းမလုပ်တာလောက်တာလုပ်ပါတယ်ဗျာကာယကံကာယကံနဲ့လုပ်တယ်ဝါစကံဝစီကံနဲ့လုပ်ပါတယ်ဗျာမနောကံရှင်းတော့အောင်လို့ပြင်းတယ်မနောကံကောမရှိပါဘူးမောနောအောင်လို့ပြင်းတယ်မနောကံလည်းလုပ်နေပါဒါပြင်းအရင်းကံလေးလို့လုပ်တာလောက်တာဒီရောတာချုပ်နေတယ်ပဲအဲ့ဒီရုပ်ရည်နဲ့ကာယကံနဲ့ဖြည့်ပြလို့ရတယ်ဝစီကံနဲ့ဖြည့်ပြလို့မနောကံနဲ့ဖြည့်ပြလို့ယခုပြောနေတဲ့အချိန်မှာနေတဲ့တဏ္ဍာရေငယ်ကြီးပြောနေတာဆိုတာစေတာလေးအရင်ကတော့ပြောတာလေးမရှိတဲ့အခါကျတော့ဟောဒီဝစီကံလို့ပေါ်ဆိုတဲ့ဘာသာကလည်းအဲ့ဒီအမှုသူလုံးတဲ့တရားတွေရှင်းရတဲ့တရားတွေဉာဏ်နဲ့ဉာဏ်ကလားဉာဏ်နေပါဗျာကာယကံနဲ့တက်တာဘုဘကလေးတွေရတယ်တော့ကာယကံနဲ့မလွတ်တော့တာတော့လားလွတ်နေပါဗျာဒါဖြင့်ကာယကံမှာလည်းထုတ်နေပါဘာယံလည်းမကောင်းဘူးအာဟုဆိုတဲ့ဒုက္ခမှာထုတ်နေတယ်။ဝစီကံလည်းထုတ်ပါမယ်ဒုက္ခလည်းထုတ်နေပါတယ်။ကာယံလည်းထုတ်ရတဲ့ဒုက္ခလည်းဆိုတော့မနောကံလည်းထုတ်ရတယ်။အာဟုဆိုဒုက္ခလည်းထုတ်နေပါ။အဲ့ဒါကိုပြောတာကာယကံဝါစကံမနောကံမီယောနေပုဒ်တိထုတ်ရတယ်။ကာယကံလည်းထိပြလို့ရတယ်။ဝစီကံလည်းမနောကံလည်းအာဟုဆိုဒုက္ခလည်းတရားလေးဒုက္ခလေးမှာလွတ်ရဖြစ်တဲ့တရားကိုတဲ့ကာယကံလည်းဝစီကံနဲ့လေမတော်မှန်နဲ့လေမပြောဘူးလားဆိုတော့ရှင်းရတဲ့အကြောင်းပါမှာ
该该一间有经商的开店的嘞，老板这样多大条，多大条发了啦？那你该一间这边老板多大，该一间中间老板嘞，老板多大啦？就是我是一间小店的，老板多大啦？有你吧？问老板那边的呀，那边有表面店没？表面都没开的，都没开心吗？老板多大啦？大家不多吧，多大一个？大家看这个时间，看多慢的。六边六年，六边六年，年十一，年十一年多的嘞。多大吧？六里吧。多大吧？六里吧。多大吧？六里吧。大家有那么多的朋友，多的朋友，多的朋友，一年公司的地方那里，多大多呀？多大多呀？多大多呀？六边的这样哪里的行吗？干多爸爸。六里。干多爸爸多的多，我多爸爸嘞。六里吧。六里。该也比这样不对的，不对的压力股，都该也干了我几个，没弄干的股，不干过股票你就没压力了。那你该也干的是什么嘞？我几个嘞？你什么嘞？没弄干嘞？你都包了。你什么包了吧？该你包的也得，哎，该也干，我几个没弄干的也不嘛，一来一来大家都弄完了嘞。有你吧？多大了？有你吧？没完了嘞？有你吧？那你都包都记了啦？都包。别打嘞！老板，咱这
ယ်လူတွေကတတ်ချင်တော့အောင်အလုံးင်းမှာဒေါသဖြစ်မှာတတ်ရတော့အောင်အလုံးင်းတော့မှာဒေါသကဖြစ်မှာဒါမျိုးဒေါသဒေါသတွေကတိတ္တပြတ်မှာတော့မလိုပါမှာလေလုံးပြီးတော့ကဲနှလုံးသွင်းတဲ့ဒီကမှာဒေါသဖြစ်လာရင်ပမာဏိပြင်းပြီးဒေါသဖြစ်လာရင်တိတ္တပြင်းပြီးဒါမျိုးတိတ္တပြတ်အောင်မှာတော့မလိုရဘူးလားလိုရပါတယ်ပမာဏိပြင်းအောင်မှာတော့လိုရပါတယ်ဒေါသဖြစ်အောင်မှာတော့လိုရမှာဒေါသဖြစ်အောင်မှာတော့လိုရမှာဖြစ်အောင်လုံးနေတရားတွေဖြစ်လာပြီဆိုရင်သူတို့မလိုပါမှာလေပြန်ပါပါရှင်ဒီပြန်ပါအကိုကတီလာကြည့်အောင်လုပ်တာလားရှိနေတာတီလာလားရှိနေတာတီလာပါအဲ့တီလာကြည့်အောင်လုပ်တာမဟုတ်တော့အဲ့တီလာကြည့်ရှိတဲ့တရားလားရှိတဲ့တရားလားရှိတဲ့ရှိတဲ့တရားဆိုတော့ရှိတာလည်းမဟုတ်တော့ပြည့်စရာမရှိပါဗျာအဖြစ်ပြက်ကဆုံးနေပါဒါကြောင့်လောကတော့ဩဂတိတိလောကုတ္တရာလောကတော့ရှိရှိပြည့်ရှိမှာဩဂတိတိလောမြောက်ဤဤတိတတ္တမှာထို့ကြောင့်လောကုတ္တရာလောကုတ္တရာကြာပြက်တာကတော့ကျွန်တော်တို့လောကုတ္တရာလို့ခေါ်တယ်။ဒါကြောင့်တိတ္တကရှင်အောင်လို့ကြားလို့ရှိတာကိုရှိနေတဲ့တိတ္တကိုသိရမှာလား။သိတာ။အဲ့ဒီရှိနေတဲ့တိတ္တကိုတိုင်းကာယကံနဲ့အဲ့လိုမကြည့်ဘူး။ဝစီကံနဲ့မကြည့်ဘူးလို့တိတ္တရှိမနေဘူးလား။ရှိနေပါလား။ဒါနဲ့တိတ္တရှင်အောင်လို့ဒီကနေ့ရှိတဲ့တိတ္တသိတာလား။ရှိတဲ့တိတ္တသိတာပါဗျာ။ရှိတဲ့တိတ္တကိုသိတာပါဗျာ။ဒါကြောင့်တရားကိုလုပ်ကြည့်တာကိုဟုတ်တဲ့အတိုင်းသိရမှာပါ။ဘုရားဝရတော်ဘာသာတွေရတတ်မှုကမလားနာဒီအော်ဒီလာရှိနေတဲ့ဒီလာကိုသိရမြန်ဖြစ်တဲ့တော့အဲ့ဒီဒီလာကဘယ်မှာမင်းရှိလဲဆိုတော့ဒီကိုယ်ကာယမှာမင်းရှိဘူးလားရှိပါတယ်ဟောဒီခြေစားသောဆိုရုပ်ခန္ဓာဆိုတဲ့ကိုယ်ကာယကိုပြင်းပြီးရှိနေတယ်ဒီလာကြည့်လိုက်တဲ့အခါကျတော့ဒီကိုယ်ကာယတဲ့လူပိုင်လားဆိုတော့မှန်ပါဗျာမဟုတ်ဘူးလားဆိုတော့ဟုတ်ပါဘူးမနာဘူးလားဆိုတော့မသိဘူးလားဆိုတော့ဟုတ်ပါဘူးကိုအောင်လို့ဇေယျတောင်းလို့ဇေယျတရားလို့ဇေယျဒါမြင်ဒီခန္ဓာကိုကြီးရောအာဟုမရလားမရပါဘူးခန္ဓာကိုယ်မှာပြီးပြီးရောရှင်းပြနေတဲ့ကာယကံရှင်းပြတဲ့ဘောဓိကံရှင်းပြလို့လောဘနဲ့ဒေါသကကြီးနေတဲ့အခါကျတော့ရှင်းပြတာကရမှာလားတို့မာလုံးတဲ့ညာပြီးတဲ့ညာပြီးတဲ့ညာဖြစ်သွားတော့ရှိတဲ့တရားကိုဘုံတိုင်းမှန်သွားပြီးတဲ့သစ္စာဉာဏ်မရှိရဘူးလားမရပါဘူးဒါကြောင့်ဒီခန္ဓာကိုယ်ကအာဟုတရားကိုဘူးဒီကနာကိုမှပြီးပြီးတော့ကြည့်နေတဲ့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုကြောင့်လောဘဒေါသပြီးပြီးရှိနေတဲ့တိတ္တရကိုအာဟုရမှာအာဟုရပါဘူးအဲ့ဒီတိုင်းဒီစိတ်ချမ်းသာလားချမ်းသာပါဘူးဒါမျိုးစိတ်ချမ်းသာအောင်တပည့်အာဟုရမှာလားမမကံတိတ္တဉာဏ်အာဟုရပါလားမမကံတိတ္တဉာဏ်အာဟုရပါဘူးဒါနဲ့မမကံတိတ္တဉာဏ်မှာလည်းရှိတဲ့တရားကိုလုံးကြည့်ရတာရှိတဲ့အတိုင်းကြည့်ရတာရှိတဲ့အတိုင်းဒါမျိုးဒီခန္ဓာကိုယ်ကိုကြည့်ပြီးတော့ရှိနေတဲ့အဲ့ဒီကာယနာဝတိကရှိနေတဲ့တိတ္တကိုသိတဲ့အသိဉာဏ်အာဟုရတယ်လို့ပမာဏိလည်းမသိရဘူးလားသိရပါတယ်ဒါရင်အဝိဓိပါတော့ဒီစိတ်ကံဒိဋ္ဌိနဲ့တဏှာမရှိတော့စိတ်ဤအဓိစိတ်ကကိုပေါ်သွားတော့တမာဏိနဲ့ပြည့်စုံနေပါပြီ။ဟုတ်ပြီလား။မထံတော့ဒိဋ္ဌိနဲ့တဏှာမရှိဘူးဆိုရင်ဗာနဲ့ပြည့်စုံတယ်။တမာဏိနဲ့ပြည့်စုံတယ်။တမာဏိနဲ့ပြည့်စုံတယ်။ဒါပြင်တမာဏိကိုလုံကြည့်ရမှာလား။တမာဏိရှိမှသိရမှာလား။တမာဏိရှိနေမှသိရမှာလား။တိုင်းအမေငွေပြေးလိုက်တဲ့ဟောဒီခန္ဓာကိုမိပြီးတော့မျက်စိပါတယ်ပါပါရဲ့မျက်စိပါပါလေဗျာနာပါရဲ့နှာခေါင်းလျာကာယဘာသူဝေးပြလိုက်လားမေးမွေးပြလိုက်အမေမွေးပြီးကလေးကပါပါခဲ့ဦးလားပါရဲ့ဒါမျိုးအမေမွေးပြီးလည်းပါခဲ့တဲ့မျက်စိနာနာတရားကာယနဲ့အပြင်ကအရှိအတန်းအနရလားအကြည့်တွေလေးနဲ့ဖြစ်လိုက်တဲ့အခါကျတော့ခဏကပြောခဲ့တဲ့ဝိညာဏစရိယာလို့ပေါ်ဆိုရတဲ့သိရတဲ့စိတ်လုံးမလုံးလားလုံးပါရဲ့ဒါမျိုးအရင်စိတ်ဤတဲ့အတူမလုံးတာလုံးတာလုံးပါရဲ့လောဘပါလားပါပါဗျာဒိဋ္ဌိပါလားပါပါဒေါသပါလားပါပါအာရုံဒီလိုမျိုးကိုဝိမနတိကရောတော်တော်ပါစီဝါအာဟုဂါနာမှာဥပ္ပစီမသိမနေလုံးပဲမှာလောဘနဲ့ဒိဋ္ဌိကဒါမီလောဘနဲ့ဒိဋ္ဌိကအတူတူဖြစ်တာလားလုံးဝမဖြစ်တာလားလုံးဝမဖြစ်တာပါဘာနဲ့လုံးဝစိတ်နဲ့စိတ်နဲ့ကလုံးဝတော့ဘာနဲ့လုံးလဲလို့ခေါ်မယ်စိတ်ကြောင့်စိတ်နဲ့လုံးရဲ့လို့ခေါ်မယ်ဒိဋ္ဌိဒီအလိုလိုဖြစ်တာလားလုံးဝဖြစ်တာလားလုံးဝဖြစ်တာပါဩတိတာကစေအာယောမီလောဘနဲ့တည်းနော်အပြင်ငါတိတယ်လို့လုံးဝတော့ဘာဖြစ်လဲဒိဋ္ဌိပဲဒိဋ္ဌိကိုရှင်းဦးလားဖြစ်ပါဘူးဩတိတာကစေရဲ့အလိုတို့တို့နေတာတို့ကတမမာတိုင်းစိတ်ကြောင့်လည်းလို့မသိတော့မသိမှလည်းလုံးဝတော့ဘာဖြစ်ရလဲဒိဋ္ဌိဖြစ်ရတာလူကြီးကောင်အောင်လုပ်နေမှာလောဘဖြစ်တယ်လောဘဖြစ်ရမယ်ဆိုတော့ဒါမီတိရတဲ့စိတ်ထဲမှာဒိဋ္ဌိလည်းမပါဘူးခင်ဗျာလောဘလည်းမ
ပါပါဗျာ။ဒါမီဒိဋ္ဌိနဲ့လောဘမပါအောင်လုပ်ကြည့်ရတာမပါသေးတာသိရမှာလား။ပါရရသိရပါဗျာ။ဒါမီဒိဋ္ဌိနဲ့လောဘကအတူတူဖြစ်ကြတာတို့မှဖြစ်လာတာ။လောဘဖြစ်တာ။ဒါမီတမာပြီးဖြစ်အောင်တမာရီရှိအောင်လုပ်ရပါဦး။လုပ်စီရမလုပ်ပါဘူး။အေးတမာရီပြန်အောင်တော့လုပ်ရမှာပါဗျာ။မသိမှလည်းလုပ်နေမှာဒီရှင်ပဲ။လောဘပြန်အောင်လူကြီးတော့လုပ်နေတော့လောဘဖြစ်ပါရဲ့ဗျာ။လောဘနဲ့ဒိဋ္ဌိနဲ့ရှိတာနဲ့အကြရတော့ကိုယ်စိတ်ငြိမ်းနေသလား။မငြိမ်းပါဗျာ။တည်တည်နေသလား။မတည်ကြည်ပါဘူး။တည်ရှိနေသလား။တည်ရှိပါဗျာ။ဒါဖြင့်ဘာလို့လို့ညစ်ပါသွားလဲ။လုံးလို့ညစ်ပါဘူး။ဘာလို့လို့မတန်ရှိနေ။ဘာလို့လို့မတည်ကြည်ရဲ့နှလုံးသွင်းလိုက်တော့မကြည်ကြည်ရာနှလုံးသွင်းတဲ့သူရေပါတာဒါကြောင့်အဲဒီစီကအလုံးလုံးတဲ့သူကိုလုံးတာဘူလာကအလုံးမလုံးဘူးဆိုတာအဲ့ဒါပြောလားအတ္တကိစ္စတတ္တကိစ္စအလုံးလုံးတာကိုပြောတရားကသူ့လို့သူလုံးနေပါလေအဲ့ဒီစိတ်ကိုပြောတာအလုံးမလုံးတဲ့စိတ်ဆိုတာအဲ့ဒါပြောတာဒိဋ္ဌိဖြစ်အောင်လုံးလုံးနဲ့တဏှာဖြစ်အောင်ပါအလုံးလုံးမှာဖြစ်ကြပါကိုင်းအလုံးမလုံးရင်ဒိဋ္ဌိနဲ့တဏှာဖြစ်เสียမရှိပါဘူးမဖြစ်တော့မပြည့်ဖြစ်ပါအောင်မလားမဖြစ်ပါဘူးဒါမင်းတမာရီဒီရှိတဲ့အကျိုးလားရှိတဲ့အကျိုးလားရှိနေရမြတ်ကြောင့်ရှိနေတယ်ဆိုရှိနေတော့ပြတ်ပါဗျာဓာမီရှင်တန်ဖို့တော့ပြတ်စရာမရှိပါဘူးအဲ့ဒါလောဘုဒ္ဓတမာရီဗာတမာရီလောဘုဒ္ဓတမာရီပါဗျာလောကတော်ဩဒတိတိလောဘုဒ္ဓလောကတော်ရှင်ရှင်ပြည့်ရှင်ဆိုတော့ဖြစ်အောင်ဖြစ်အောင်လုပ်နေလို့ရှိတာလေရှင်ရှင်ပြည့်ရှင်မှာဩဒတိတိလောမြောက်ဤဣတိတတမှာထွက်ကြောင်းလောဘုဒ္ဓသောရာမိတဲ့ဒိဋ္ဌိနဲ့လောဘကနှလုံးသွင်းမှာရှိကြပါဗျာရှိရင်ပြပါဒါဖြင့်ဘောဓိရှင်ကဒိဋ္ဌိဖြစ်အောင်နဲ့နှလုံးသွင်းတဲ့အလုပ်လည်းမလုပ်ပါဘူးလောဘဖြစ်အောင်နှလုံးသွင်းတဲ့အလုပ်လည်းမလုပ်သေးပါဘူးအလုပ်မလုပ်သေးလို့ရှိရင်ဘောဓိစိတ်ကအလုပ်ကအကင်းမနေဘူးလားပြပါလေလောဘဖြစ်ခြင်းဖြစ်ခြင်းကလည်းမလုပ်ဘူးလားလုပ်နေပါဒါဖြင့်တမာတိပြရားသည်ခြင်းအောင်လို့ရှိကြတာဥပါဒုရှိနေတာလားဥပါဒုရှိနေတာပါလောဘဖြစ်အောင်နှလုံးသွင်းလို့လောဘဖြစ်တယ်ဘောဓိဖြစ်အောင်အဲ့ဒီစိတ်ကြီးပြိတ္တူကြီးကဲ့မပြစ်ပါဘူးလားပြစ်ပါသလားပြစ်ပါပါဗျာတည်ပါအောင်လားတည်ကြည့်ပါဗျာဓာတိတမာတိရှိရမှာလောက်ကြည့်ရမှာဟုတ်တဲ့တိုင်းကြီးရဟုတ်တဲ့တိုင်းကြီးရပါဗျာဒါကြောင့်တရားကိုဟုတ်တဲ့တိုင်းကြီးရလောက်မကြည့်နဲ့ဟုတ်တဲ့တိုင်းကြည့်ရပါဒီအိုအမှန်ကိုအမှန်တိုင်းကြည့်ရပါတိပါတော့သစ္စာဉာဏ်လို့ခေါ်တယ်ဓာတိအဲ့ဒီတရားဟာဒီအိဋ္ဌာလက္ခဏာပဲဒုက္ခလက္ခဏာပဲအနတ္တလက္ခဏာပဲဒီလိုက်စမ်းပါဟုတ်လားဘယ်လိုမှမရတဲ့အခါကျတော့ပြိတ္တလူတွေကြည့်လိုက်စမ်းပါအဲ့ဒီမှန်မှန်ကန်ကန်ကျဲတဲ့အခါကာယကံဝစီကံရှင်ကျင်းလို့ကိုလို့တိတာရှိသူဘောတာကြီးနေတယ်ဟုတ်လားဒါရင်မတော်မှစိတ်မှရှင်ကျင်းနေလို့ဒိဋ္ဌိနဲ့တဏှာရှင်ကျင်းနေလို့တမာတိရှိနေတယ်ဒိဋ္ဌိရဲ့ရှင်တို့တဏှာနဲ့ရှင်တို့လောဘနဲ့ရှင်တို့ဂိုင်းရှင်တို့မရတဲ့စိတ်ကိုမရှင်နဲ့မရှင်လည်းလို့လေနေနိုင်တဲ့တတ္တိရှိသွားတာကိုအဋ္ဌကရိယာကိုခေါ်တယ်။ဘာလို့ခေါ်တဋ္ဌကရိယာ။ဘုရားရဲ့ဘုံတော်၆ဆုံးနဲ့မပါဘူး။ပါတော့ပါတယ်ဣန္ဒြိယဓမ္မယန္တာတိရိကာမဘယတာအဲ့ဒါဘာလို့ဆိုလာလဲစိတ်ကိုအစိုးရသွားတာလောဘကိအောင်ဒေါသကိတလို့နေနေအောင်အစိုးရသွားတော့အဲ့ဒီစိတ်မှာလောဘနှိမ့်ဆက်နိုင်မလားနှိမ့်ဆက်နိုင်ပါဗျာဒေါသနှိမ့်ဆက်နိုင်မလားနှိမ့်ဆက်နိုင်ပါဗျာဘာရှိလို့အစိုးရအစိုးရရှိလို့ဘာရှိလို့ဆိုရလဲဘောင်းတော့အစိုးရရှိတာရှိပါဘူးအစိုးရရှိလို့ဒီအဲ့မှာအစိုးရနဲ့မပြီးလို့လက်စမ်းမပြီးလို့ဘောင်းအောင်ဆုံးတယ်ဘာဖြစ်ပါလဲသဘောပေါက်လားအဲ့ဒီလိုပဲဒီမှာတို့မန္တလေးတို့ရန်ကုန်တို့ဒီအဲ့လိုဖြစ်တာလားရှိပါဘူးဘာရှိနေလဲဆိုရအစိုးရနိုင်ငံကြီးကြီးအောင်ဆုံးနိုင်ငံအစိုးရရှိလို့ဘို့လို့ဒီနေရာမှာဒုက္ခတွေမရောက်တာဟိုမှာနိုင်ငံကြီးကြီးအောင်ဆုံးနိုင်ငံရရှိလို့ဘာဒုက္ခတွေဒီမှာလည်းစိတ်မှာဘာဒီဣတ္တိယလို့ခေါ်တာအမှန်ကိုသိရင်ဉာဏ်ဖြစ်သွားတဲ့အခါကျလောဘဖြစ်ကဖြစ်ပါအောင်လားမဖြစ်တော့ပါနဲ့ဟုတ်လားလေအဲ့ဒါကိုဣတ္တိယလို့ခေါ်တာဒါကိုရှင်းစရာစရာနဲ့ပညာရှိတွေကသတ်မှတ်ခဲ့တာအဲ့ဒီစိတ်ကိုအနတ္တလို့မသုံးရနဲ့ဣတ္တိ
ရာတို့တဲ့အစိုးရသွားပြီလေဖယားကဒါကြောင့်မလို့ဣန္ဒြိယဘုံတော်လောကီစံပြည်ကြီးကိုအမျိုးမျိုးလောကီတွေကိုအစိုးရဒီဒီလိုဣန္ဒြိယဘုံတော်နဲ့ပြည်စုံတော်ဘုသောမြတ်စွာဘုရားတဲ့စိတ်မှာအပြင်ကလောဘဒေါသတွေချိမဲ့မရအောင်ဘာရပါလဲအစိုးရပါဒီမှာလေတို့စိတ်မှာတရားနာတဲ့ဒီမှာလောဘဒေါသမရှိအောင်လုပ်ကြည့်ရတာမရှိလို့ကြည့်ရတာမရှိဘူးလို့သိပြီးမရှိလို့နေနိုင်ရင်ဒီလိုရအောင်ဣတိယနေနိုင်ပါလားဣတိယအစိုးရပါမယ်လေဒါပေမဲ့လို့ဓမ္မနာရောအရာဒီလိုရှိရင်အတာမိကပိုင်းရှင်မရှိဘူးအနတ္တတဲ့အရှိကြီးကိုပြောတာပေါ့ဟုတ်လားပိုင်းရှင်မရှိလို့မရှိလို့အတာမိကအနတ္တကိုခေါ်တယ်လောဘဒေါသတွေကစိတ်တုံးနေလို့တုံ့ပြန်ရအနန္တလို့ခေါ်တယ်။စိတ်ကိုချမ်းသာအောင်တောင်းတလျာကြောက်ရလျာမလိုလို့လို့အပ္ပဏိတိတအနန္တလို့ခေါ်တယ်။ဟုတ်လား။အဲ့ဒီကြတော့ခဲ့ဒီတရားရဲ့ပေါ်မှာပိုင်ရှင်ရှိလေးလား။ gain ပန်းပန်းကန်းကန်းပြလိုက်တဲ့အခါကျတော့ဘောလောဘဒေါသတောကပရိဒီဝဆိုတာတွေကမတည့်မနေလောကကြီးရဲ့ပေါ်မှာကိုနှလုံးသွင်းမှစိတ်မှရှင်ရတာပါလား။စိတ်မှချမ်းသာအောင်ဆိုရင်တော့မပြစ်မနေနှလုံးသွင်းတဲ့အလုပ်ကြီးမလုံခဲ့လို့ရှိရင်ချမ်းသာပါလား။ယခုလည်းရှိအမေအဖေဝေးပေးတဲ့အတိုင်းကြီးကာယနာရှင်တွေပြည့်ရဲ့ဝဒီကံမတော်လား။ကြံတို့ပြီတို့ပြီကကိုယ်တို့ကတိရတဲ့စိတ်တော့မမလာဘူးလားမှန်ပါဗျာ။မမြဲတဲ့စီကြီးဉာဏ်သာစီဒီမှာမိတို့ကတိရတာပဲ။ဒေါသပါလားဆိုတော့မှန်ပါဗျာ။ဒေါသပါလားဆိုတော့မှန်ပါဗျာ။ဒိဋ္ဌိပါလားဆိုတော့မှန်ပါဗျာ။ဒါတော့မှရှင်းတယ်။မသိတဲ့နဲ့နှလုံးသွင်းတဲ့အရေးမှရှင်းတယ်။ဒါမြေကာယကံကလည်းသူများအသက်တည့်ရတဲ့ဝေခဲ့တာလားမှန်ပါဗျာ။သူများမရှိခိုးရင်လည်းသူများအိမ်ရာပြုလို့ရတယ်အယက်ဒိနာတွေတောက်ခြင်းနဲ့ဓမ္မိကာယကံနဲ့မရှိရဘူးလားသိကြပါဘူးဝဇိကံကလည်းသိကြပါဘူးကာယီကာယကံဆိုတော့ဝဇိကံကြည့်ရတော့လည်းပဲဟောပရိသတ်တွေဆဲဆူပြီးပွေးကြတာမဟုတ်ဘူးအရင်ကြီးပြောပြီးပွေးကြတာမဟုတ်ဘူးဝဇိကံနဲ့သိကြပါဘူးကာယကံနဲ့သိကြပါဘူးကာယကံဝဇိကံရှိတဲ့ယေတိကဆိုတော့ယခုကာယကံဝဇိကံမရှိရဘူးလားသိကြပါဘူးရှိတဲ့ယေတိကဆိုရင်အမေပြေပွေးတော့မှာလေဒီလားရှိပါရဲ့ဗျာဒီလားရှိတယ်ဒီကလားဆိုတော့မသိပါဗျာအဲ့ဒီမသိတဲ့နေရာမှာမနေ့တိတဲ့ဉာဏ်ရှိအောင်ယက်တာမှုဉာဏ်ဉာဏ်နာယတ္တာပရိယီတာဘောဟုတ်တိုင်းမှသွားပြောပြတယ်ရှားဝင်ရှားတော့ရှားနဲ့လည်းတွေ့လိုက်ရောကာယကံဝိညာဉ်ဆင်းရဲတာဒီလားရှိမှန်းသိပါဗျာမနောကံဆင်းရဲရေတမာတိရှိမှန်းသိပါဗျာဒါကြောင့်တမာတိရှိအောင်လို့မကြည့်နဲ့ရှိနေတဲ့တမာတိကိုဒီတိလရှိအောင်လို့ဝင်ရဲ့ရှိနေတဲ့တိလရှိအောင်ရှိနေတဲ့တိလတိတဲ့ဉာဏ်ပြအောင်ဒိုင်းအမှန်အတိုင်းဒီကတော့အလားတူသစ္စာဉာဏ်လို့ခေါ်ရဲ။ဘာဉာဏ်လဲသစ္စာဉာဏ်ဒီသစ္စာဉာဏ်နဲ့ပြီးပြီးတော့တိတဲ့လူတွေရမယ်။ဒါဖြင့်တိလရှိအောင်လို့စီရသမာဓိရှိအောင်လို့စီရရှိတဲ့တိလနဲ့ရှိတဲ့သမာဓိကိုတိပြီးတိတဲ့လူနေရမယ်။နေရမယ်။အဲ့ဒီကတိရာဝိဇာဟိုတိလရှိလို့ဘုရားတခင်တမာရီရှိကိုလောဘကင်းတော့တိတဲ့ဝိဇာဉာဏ်ဖြစ်တော့ဉာဏ်မဖြစ်ရဘူးလားဉာဏ်ဖြစ်ရပါတယ်တိလရှိတမာရီပညာတိတိတိတဲ့ဉာဏ်နဲ့နေနိုင်လို့ရှိရင်တို့မချမ်းသာဘူးလားချမ်းသာပါတယ်ဂိုင်တို့ရဲ့ကိုးပွေနေရအားထားနေရအစ်စ်ဒီအဲ့ဒီရှိတဲ့တိလကိုတိလမှန်တိရကြည့်ရတမာရီဝတမာရီမှန်တိရဉာဏ်လောဘဒေါသကိနာကိုကင်းမှန်တိရပါကင်းတယ်လို့တိပြီးတော့တိတယ်လို့နေသွားပါအဲ့ဒါပြမပါတို့ရဲ့အာဟုတရားမရှိပါဘူးကိုယ်ပဲရရားမရှိပါဘူးအဲ့ဒီကမရပါခေတမီတိအမီနာတာဆိုတာကတကယ်တော့အာဟုတရားမရှိဘူးကိုယ်ကိုယ်တိုင်ရှိနေတဲ့တိလားကိုယ်ကိုယ်တိုင်ရှိနေတဲ့တမာရီမလို့ရတယ်နဲ့သူ့သမဝါဒရှိနေတယ်ဒီကသမာရီရဲ့ပုံမှာဟုတ်တိုင်းမှာဆိုတာတိတဲ့ဉာဏ်ရှိပြီးတော့ရှင်ပြန်တာလာတော့ပါခင်ဗျဒေါသကြီးကြီးမောဟကြီးကြီးနေနေတာလေကိုယ့်ရဲ့အာမောရာဖြစ်ပါဖြစ်ပဲတဲ့ဟုတ်လားဒါပြန်ဒီလားရှိအောင်လုပ်ကြည့်ရရှင်းမှန်းပြီလားရှင်းမှန်းပြီပါဗျာအာမာရီရှိအောင်လုပ်ကြည့်ရလားရှင်းမှန်းပြီလားရှင်းမှန်းပြီပါဗျာဂိုင်းအဲ့လိုရှိတဲ့ဒီလားကိုရှင်းမှန်းပြီတည်တယ်လို့နေရပါဘူးဒီလားရှိပြီရှင်းမှန်းပြီဆိုတော့ဒေါသကိုစိုးမရဘူးလားရပါဗျာ
ما في داو كامبو لوبا